င်္ဂလာညချမ်းပါရှင်။အလဲမဲ့ရုပ်သံရဲ့မေလ28ရက်နေ့ညပိုင်းသတင်းတွေကိုစတင်တိုက်ရိုက်ထုတ်လင်းတင်ဆက်ပေးပါရမယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့ဘင်္ဂလားဒေ့ရှ်ဘက်ကနေတရားမဝင်ဝင်ရောက်လာလို့ဖမ်းဆီးထားသူတွေကစစ်စစ်ပြီးတဲ့နောက်ပြည်တယ်လူငင်းခွင့်ပြုခဲ့သူ58ဦးနဲ့တရားစွဲဆိုမှုရုပ်သိမ်းခဲ့သူ4ဦးကိုငခုရပြန်လည်လက်ခံရေးစခန်းကိုပို့ဆောင်ခဲ့တယ်ဆိုတဲ့သတင်း။ဝင်းကြီးဟောင်းဦးကျော်ဝင်းနဲ့ပတ်သက်ပြီးလျှို့ဝှက်အစဉ်အတန်းသတ်မှတ်ကိစ္စကတပါကော်မရှင်ရဲ့ဆုံးဖြတ်ချက်တွေကိုတင်းလျော်တဲ့အချိန်မှာထုတ်ပြန်ပေးမယ်လို့အာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကထုတ်ပြန်ခဲ့တဲ့တဲ့။လေးမျက်နှာမြင်နဲ့မှအုပ်ချုပ်ရေးမှုကိုတာဝန်ကနေရဲစဲလိုက်တဲ့အပေါ်မကျေနပ်တဲ့အတွက်လွတ်တော်ကိုယ်စားလှယ်နှုတ်ကိုအင်အား400ခန့်ကဆန္ဒပြခဲ့တဲ့တဲ့။တရုတ်နဲ့အိန္ဒိယအပြိုင်ဝယ်ယူနေမှုကြောင့်မန္တလေးပဲဈေးကွက်မှာမြေထောက်ပဲဈေးဖွင့်ထားပေမဲ့ပစ္စည်းဝယ်များဖြစ်နေရလို့ပဲကုန်တွေကပြောကြားခဲ့တဲ့တဲ့။ရုရှားထံကနေလေကြောင်းရန်ကာကွယ်ရေးစနစ်ဝယ်ယူမဲ့တူရကီနိုင်ငံကိုဖိအားပေးနေတဲ့အမေရိကန်ကိုသမ္မတပူတင်ကရှုတ်ချခဲ့တဲ့တဲ့။ဗင်နီဇွဲလားနိုင်ငံကိုအရေးယူပိတ်ဆို့မှုတွေဆက်လက်ပြုလုပ်သွားမယ်လို့အမေရိကန်ဒုတိယသမ္မတကပြောကြားခဲ့တဲ့တဲ့။ကင်ဂျုံအန်မှာနျူကလ িয়ার လက်နက်ဖြတ်သိမ်းရေးစံတာအခိုင်အမာရှိနေတယ်လို့တောင်ကိုရီးယားသမ္မတကထပ်လောင်းပြောကြားခဲ့တဲ့တဲ့။အစ္စရေးတိုက်လေယာဉ်တွေဂါဇာကမ်းမြောင်ဒေသတောင်ပိုင်းမှာရှိတဲ့ဟားမတ်အဖွဲ့ရဲ့ခြေကုပ်စခန်းတွေကိုတိုက်ခိုက်ခဲ့တဲ့တဲ့။လောက်ပေါ်မှာခြေချခဲ့တဲ့လေးဦးမြောက်လူသားအမေရိကန်အာကာသရှင်မှုအလံဘင်းကွယ်လွန်ခဲ့တဲ့တဲ့ရင်ချန်ပီယံလိပြိုင်ပွဲကို CR7 ချန်ပီယံလိအဖြစ်အမည်ပြောင်းတင်တယ်လို့ဆီရိုနယ်ဒိုကပြောကြားခဲ့တဲ့တဲ့နဲ့ဆာလာရဲ့ဒဏ်ရာကပြင်းထန်ကြောင်းလီဗာပူးနီးပြရာကန်ကလော့ပ်ကပြောခဲ့ပေမဲ့အီဂျစ်ဘောလုံးအဖွဲ့ချုပ်ကကမ္ဘာဖလားမှာပါဝင်နိုင်မယ်လို့ယုံကြည်နေရဆိုတဲ့တဲ့ရင်အစားရှိရဲ့ပြည်တွင်နိုင်ငံတကာနဲ့အာကာသတဲ့ရင်တွေကိုတင်ဆက်ပေးသွားမှာပါအဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့ဘင်္ဂလားဒေ့ရှ်ဘက်ကနေတရားမဝင်ဝင်ရောက်လာလို့ဖမ်းဆီးထားသူတွေကစစ်စစ်ပြီးတဲ့နောက်ပြည်တယ်လူငင်းခွင့်ပြုခဲ့သူ58ဦးနဲ့တရားစွဲဆိုမှုရုပ်သိမ်းခဲ့သူ4ဦးကိုငခုရပြန်လည်လက်ခံရေးစခန်းကိုပို့ဆောင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါဘင်္ဂလားဒေ့ရှ်နိုင်ငံကနေတရားမဝင်ဝင်ရောက်လာလို့ဖမ်းဆီးထားသူတွေကစစ်စစ်ပြီးတဲ့နောက်ပြည်တယ်လူငင်းခွင့်ပြုခဲ့သူ58ဦးနဲ့တရားစွဲဆိုမှုရုပ်သိမ်းခဲ့သူ4ဦးကိုငခုရပြန်လည်လက်ခံရေးစခန်းကိုမေလ26ရက်နေ့ကပို့ဆောင်ပေးခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးကသတင်းထုတ်ပြန်ခဲ့ပါဘင်္ဂလားဒေ့ရှ်နိုင်ငံမှာဆက်လက်နေထိုင်လူချင်းမရှိတဲ့နေရဲဆွန့်ခွာသူတွေဟာမိမိသဘောဆန္ဒနဲ့အခုကာလအတော်အတွင်းကိုယ်ပိုင်အစီအစဉ်တွေနဲ့ပြန်လည်ဝင်ရောက်လာခဲ့ပြီးအဲ့ဒီလူတွေကိုဒေသခံအဖွဲ့အစည်းတွေကတရားမဝင်ဝင်ရောက်တဲ့ဆိုပြီးဖမ်းဆီးအရေးယူကတချို့ကိုပြစ်ဒဏ်ချမှတ်မှုတွေပြုလုပ်ခဲ့တယ်လို့သတင်းထုတ်ပြန်ချက်အရသိရပါဗျ။ပြန်လည်ဝင်ရောက်လာသူတွေဟာမိမိသဘောဆန္ဒနဲ့ပြန်လည်ဝင်ရောက်လာကြတဲ့နေရဲဆွန့်ခွာသူတွေဖြစ်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိနေတဲ့နေရဲဆွန့်ခွာသူတွေဟာလိုအပ်တဲ့ပုံစံတွေဖြည့်ဖို့ကိစ္စလက်ခံရေးစခန်းတွေကနေတဆင်ပြန်လည်ဝင်ရောက်ရေးကိစ္စတွေကိုမသိရှိကြအောင်အဲဒါကြောင့်လိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ပြီးနှစ်နိုင်ငံသဘောတူညီချက်အတိုင်းသတ်မှတ်ထားတဲ့ပြန်လည်လက်ခံရေးစခန်းမှာစနစ်တကျစစ်ဆေးမှုတွေပြုလုပ်ပြီးဂျားစခန်းမှာထားရှိနိုင်မှုအတွက်ကြားခံရတဲ့ပြည်တံတွေကိုနိုင်ငံတော်သမ္မတကလူငင်းချမ်းသာခွင့်ပြုခဲ့တယ်လို့သိရပါဗျ။အဲ့လိုမိမိသဘောဆန္ဒနဲ့ပြန်လည်ဝင်ရောက်လာတဲ့နေရဲဆွန့်ခွာသူတွေကိုအကြမ်းဖက်မှုတွေမှာပါဝင်ခဲ့ခြင်းရှိမရှိစစ်စစ်ပြီးတဲ့နောက်ပြည်တံလူငင်းခွင့်ပြုခဲ့သူ58ဦးနဲ့တရားစွဲဆိုမှုရုပ်သိမ်းခဲ့သူ4ဦးစုစုပေါင်း62ဦးကိုမေလ26ရက်နေ့ကဘူးတီတောင်ကနေငခုရပြန်လည်လက်ခံရေးစခန်းကိုပို့ဆောင်ပေးခဲ့ပြီးနှစ်နိုင်ငံသဘောတူညီချက်တွေနဲ့အညီလိုအပ်တဲ့ပုံစံတွေဖြည့်စွက်တာစစ်စစ်တာတွေကိုပြုလုပ်ပေးတဲ့နောက်မကြာမီမှာလှဖိုးကောင်ကြားစခန်းမှာခိတ္တနေရာချထားမှုတွေဆက်လက်ဆောင်ရွက်သွားမယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးရဲ့ထုတ်ပြန်ချက်မှာပါရှိပါရယ်။ရခိုင်ပြည်နယ်ဖြစ်စဉ်နဲ့ဆက်လင်းပြီးအကြမ်းဖက်မှုနဲ့ပတ်သက်သူတွေကိုတော့တရားဥပဒေစိုးမိုးရေးအရထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါရယ်။ဝင်းကြီးဟောင်းဦးကျော်ဝင်းနဲ့ပတ်သက်ပြီးလျှို့ဝှက်အစဉ်အတန်းသတ်မှတ်ကိစ္စကတပါကော်မရှင်ရဲ့ဆုံးဖြတ်ချက်တွေကိုတင့်လျော်တဲ့အချိန်မှာထုတ်ပြန်ပေးမယ်လို့အာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကထုတ်ပြန်ခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ရာထူးကနေနှုတ်ထွက်ခွင့်ပြုထားတဲ့စီမံကိန်းနဲ့ဗန်နာယီဝင်းကြီးဟောင်းဦးကျော်ဝင်းနဲ့ပတ်သက်ပြီးကော်မရှင်အနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိစွာနဲ့လျှို့ဝှက်အစဉ်အတန်းသတ်မှတ်ထားတဲ့ကိစ္စကတပါကော်မရှင်ရဲ့ဆုံးဖြတ်ချက်တွေကိုတင့်လျော်တဲ့အချိန်မှာထုတ်ပြန်ပေးသွားမယ်လို့အာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကမေလ28ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ဦးကျော်ဝင်းနဲ့ပတ်သက်ပြီးကော်မရှင်ကစုံစမ်းစစ်ဆေးရေးအဖွဲ့နဲ့စစ်ဆေးခဲ့ပြီးကော်မရှင်ရဲ့စုံစမ်းစစ်ဆေးတွေ့ရှိချက်အစီရင်ခံစာကိုမေလ25ရက်နေ့မှာကော်မရှင်ဥပဒေပုံမှား16/5နဲ့အညီနိုင်ငံတော်သမ္မတရုံးသို့တင်ပြအစီရင်ခံပြီးဖြစ်တယ်လို့လည်းအာဂရိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကထုတ်ပြန်ခဲ့ပြီးနိုင်ငံတော်သမ္မတရုံးအမိန့်နဲ့ဦးကျော်ဝင်းကိုရာထူးကနေနှုတ်ထွက်ခွင့်ပြုခဲ့တာလည်းမေလ25ရက်နေ့မှာပဲဖြစ်ပါတယ်။စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဟောင်းဦးကျော်ဝင်းလို့ပြည်ထောင်စုဝန်ကြီးတဦးရဲ့အာဂရိလိုက်စားမှုရှိတယ်မရှိဘူးဆိုတဲ့အခြေအနေတွေကိုပွင့်လင်းမြင်သာစွာခြားပြမှုမရှိဘဲယာတုကနေနှုတ်ထွက်ခွင့်ပေးခြင်းအပေါ်လက်ရှိမှာဝေဖန်မှုတွေထွက်ပေါ်နေတာဖြစ်ပါတယ်။စီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဟောင်းဦးကျော်ဝင်းဟာ2015ခုနှစ်အထွေထွေရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုကိုယ်စားပြုပြီးရန်ကုန်တိုင်းဒေသကြီးတခုံမြို့တစ်စိတ်ကမ်းမေဆန္ဒနယ်ကနေဝင်ရောက်ရှင်ပြိုင်ခဲ့ပြီးပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်တင်မြှောက်ခံခဲ့ရပါတယ်။
အဲဒီနောက် NLD ပါတီက အစိုးရ အဖွဲ့ ဖွဲ့စည်းချိန် မှာ စီမံကိန်းနဲ့ ဗန္ဒာရေး ဝန်ကြီး အဖြစ် ခန့်အပ် တာဝန် ပေးခြင်း ခံခဲ့ရတာ ဖြစ်ပါတယ် လေးမျက်နှာမြင်းနယ်မှာ အုပ်ချုပ်ရေးမှုကို တာဝန်က ရက်စဲလိုက်တဲ့ အပေါ် မကျေနပ်တဲ့ အတွက် လွှတ်တော်ကိုယ်စားလှယ် 2ဦးကို အင်အား 400 ခန့် ဆန္ဒပြတယ် ဆိုတဲ့ သတင်းကို ဆက်လက်တင်ဆက်ပေးပါမယ် လေးမျက်နှာမြို့နယ် IW ကျေးရွာအုပ်စု အုပ်ချုပ်ရေးမှုကို တာဝန်ကနေ ရက်စဲလိုက်တဲ့ အပေါ် မကျေနပ်တဲ့ အတွက် လွှတ်တော်ကိုယ်စားလှယ် 2ဦးကို မေလ 29 ရက်နေ့ မနက်ပိုင်းက အင်အား 400 ခန့်က ဆန္ဒပြခဲ့ပါတယ် အန်တပြုတ်ကျေးရွာပဲလင်းမြနာမြို့ဝင်ဆိုင်းဘုတ်အနီးမှာစတင်ပြီးမြို့ပေါ်မှာစီတန်းလေလေဆန္ဒပြခဲ့ကြတာဖြစ်ပါတယ်လင်းမြနာမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်နဲ့အမတ်တက်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တို့ကြောင့်အန်တပြုတ်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးတာဝန်မှရက်စဲခံခဲ့ရခြင်းဖြစ်ကြောင်းဆန္ဒထုတ်ပေါ်သူတွေကပြောပါတယ် စနားပြပွဲကိုဦးဆောင်သူကိုထွန်းထွန်းဝင်းကအန်တပြုတ်ဒေသကပြည်သူတွေနဲ့တွေ့ဆုံပြီးပြည်သူစကားသံနှောက်ထောင်မှုပြက်ကွက်တဲ့လွှတ်တော်ကိုယ်စားလှယ်တွေကိုသာဆန္ဒထုတ်ပေါ်ခြင်းဖြစ်တယ်လို့စနားပြရခြင်းကိုအခုလိုပြောပါတယ် ချင်းမြတ်ဖားတွေနဲ့ပြည်သူကိုရာချောကအဲ့ဒီရွေးချယ်တင်ရောက်လာတယ်ပြည်သူတွေလည်းတကယ်ကြိုက်မြတ်တယ်ပြည်သူအချိုးကိုလည်းလှုပ်တယ်ပြည်သူအပေါ်မှာလည်းတာဝန်တကယ်ကြီးတယ်ပြည်သူနဲ့လည်းတသားတည်းရှိတဲ့အုပ်ချုပ်ရေးမှုကောင်တယောက်ကိုတာဝန်ရရက်ဆဲလိုက်တဲ့အတွက်ပြည်သူတွေမခံမရနိုင်လို့ဆန္ဒပြတယ် ဘုလို့ဆန္ဒဖော်ထုတ်တဲ့အချိန်မှာကျွန်တော်တို့ပါတီကိုသွားကားပုတ်ခဲ့ခြင်းပါတီဂုံးတွေကကြာဆင်းအောင်လုပ်ဆောင်ခြင်းလုံးဝမရှိပါဘူးတက်ဆိုင်တဲ့ပြည်သူအပေါ်မှာတာဝန်ပြက်ကွက်တဲ့အန်တပြုတ်ဒေသပြည်သူနဲ့တွဲဆုံရင်ပြည်သူစကားတန်းကိုနားထောင်ပြက်ကွက်တဲ့လွှတ်တော်ကိုယ်စားလှယ်တွေကကျွန်တော်တို့ဆန္ဒဖော်ထုတ်ခြင်းဖြစ်ပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးလင်းမြနာမြ
လင်းမြနာမြို့နယ်အိုင်တကျူကျေးရွာမှာအင်းအား200ခန့်ဆန္ဒပြခဲ့ပြီးဖြစ်ပါတယ်တရုတ်နဲ့အိန္ဒိယအပြိုင်ဝယ်ယူနေမှုတွေကြောင့်မန္တလေးပဲဈေးကွက်မှာမြေထောက်ပဲဈေးဖွင့်ထားပေမဲ့ပစ္စည်းဝယ်များဖြစ်နေရလို့ပဲကုန်တွေတွေကပြောကြားခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။တကြံပြီးနောက်ပိုင်းမှာတရုတ်နဲ့အိန္ဒိယတို့အပြိုင်ဝယ်ယူနေတဲ့အတွက်မန္တလေးပဲဈေးကွက်မှာမြေထောက်ပဲအဟောင်းတွေလက်ကျန်မရှိတော့တယ်လို့လက်ရှိဈေးကွက်မှာလည်းဈေးနှုန်းဖွင့်ထားပေမဲ့ဝယ်လို့မရဖြစ်နေရလို့မန္တလေးပဲကုန်တွေတွေကပြောပါရယ်။ယခုနှစ်ဇန်နဝါရီလမြေထောက်ပဲတစ်ဈေးကွက်တဲ့စပေါ်ကလေးကတုံးတင်းဝင်တဲ့အိတ်ကို7သိန်းကျော်ဈေးရှိခဲ့ပါတယ်။အရင်နှစ်တွေကမြေထောက်ပဲတစ်ဈေးဟာဇန်နဝါရီလပေါ်ပေါ်ချင်းမှာတုံးတင်းဝင်တဲ့အိတ်ကို7000ကျော်သာဈေးရှိခဲ့ပြီးယခုနှစ်မှာတော့ဈေးကွက်တဲ့ဝင်ချင်းမှာပဲ7သိန်းကျော်နဲ့ဈေးဖွင့်အယောင်းဝယ်ပြုလုပ်ခဲ့ကြရလို့သိရပါတယ်။အဲ့ဒီနောက်ပိုင်းဈေးနှုန်းမကျဘဲ7သိန်း2000နဲ့3သိန်း1000ကျော်မှာဈေးရှိပြီးမြေထောက်ပဲလက်လိုက်ပေါ်တဲ့မတ်လနဲ့ဧပြီလတို့မှာလည်းဈေးမကျသလိုပစ္စည်းလဲဝယ်မရဖြစ်နေတယ်လို့မင်းကလေးမျိုးပွဲစားကုန်တယ်ဆက်ပိုက်များမဟာကထိန်တော်အသင်းကုန်စည်တိုင်းမှာအထွေထွေအတွင်းရမှုဥကြော်သွင်းကဈေးကွက်အခြေအနေကိုပြောပါရယ်အဲ့ဒီတော့ပဲဆူတယ်ပဲကခဏကမှမနေပဲလုံးဝပြတ်သွားတယ်ကိုယ်ကမစားတော့မကြက်ပြတ်သွားတဲ့အခါမှာအဲ့ဈေးနှုန်းနေတဲ့တိန့်ချောတိန့်နှစ်သောင်းတိန့်တစ်သောင်းပဲနဲ့ပြီးသွားခဏကဈေးနှုန်းကအခုစပေါ်တဲ့အခါမှာလည်းတိန့်နှစ်သောင်းကစပေါ်လာတယ်ကျွန်တော်တို့အဲဈေးဝါဒီလာဆန်းပိုင်းတွေဒီဝိုင်းလာဆိုင်မှာတလားပိုင်းလာဆိုင်မှာကပမာကြီးကျော်လို့နာဒီတာအရာကြီးဒီလျှောက်ပါစပေါ်လာပေါ်လာတဲ့ပစ္စည်းကစဆာရင်တော့တိတ်တောင်းနဲ့စပါတယ်စပြီးတော့နောက်ပိုင်းပြေးပြေးနဲ့ပစ္စည်းတွေနားလာတဲ့အခါဈေးကနေလာလာကြောက်သွားအောက်ဆုံးပစ္စည်းညက်လည်းဟာပါပဲတသိန်းပဲဖြစ်တသိန်းအောက်ဒုံးကရောက်သွားထောက်လျှောက်ဝယ်သလားမီးနဲ့ကျွန်တော်တို့ဒီ Facebook လေးတော့တကားလို့ရှင်တာဒီလေးကပေါ်လာပြီလေနောက်ကပြိုင်ဝင်လိုက်တဲ့ပစ္စည်းအောင်အကြံလဲပြီးရောပစ္စည်းအောင်ပျောက်သွားတာပျောက်သွားဆိုတော့ပစ္စည်းတွေကပုံသွားတာပုံအောင်ဝယ်သွားတဲ့ပဲထူးရပါတယ်ဒီနေ့ပေါက်ဈေးဆိုရင်တသိန်း2500ဝယ်ချင်ပါတယ်လိုချင်ပါတယ်အဲ့ပစ္စည်းကမရှိတော့တော့ဖြစ်ပါဘူးအဲ့ဒါထူးရတဲ့ပဲတော့မြေထောက်ပင်မှာမိုးများတဲ့ဒေသတွေနဲ့အပူပိုင်းဒေသတွေမှာစိုက်ပျိုးလို့မရဘဲရာသီဥတုတင်းတင်းမြတ်တဲ့အေရာဝတီမြေကျိုးအထက်ပိုင်းမတရားစင်ကူးအထက်ပိုင်းမှာစပြီးကတားနဲ့ဗမော်ဒေသတွေအထိစိုက်ပျိုးကြတာဖြစ်ပါတယ်။ဒါအပြင်ချင်းတွင်းမြေကျိုးအထက်ပိုင်းကလေးနဲ့ကလေးဝါတို့မှာစိုက်ပျိုးကြပြီးမြန်မာနိုင်ငံမှာကတားနဲ့ဗမော်ဒေသထွက်တဲ့မြေထောက်ပင်မှာအယောင်ညိုအလုံးကြီးပြီးဈေးကွက်ဝင်အကောင်းဆုံးမြေထောက်ပဲဖြစ်တယ်လို့သိရပါတယ်။ယခုနှစ်မှာတော့ထူးထူးခြားခြားချင်းတွင်းမြေယိုကလေးနယ်ဘက်ကထွက်တဲ့မြေထောက်ပဲတွေကလည်းအေရာဝတီမြေယိုထွက်မြေထောက်ပဲစံချိန်မီလာတာကြောင့်ဈေးကောင်းရရှိခဲ့တယ်လို့ဦးကျော်သွင်းကဆက်လက်ရှင်းပြပါရယ်။ကျွန်တော်တို့ဗမာပြည်မှာထွက်တာကဒေသ2ခုပဲထွက်ပါတယ်။နံပါတ်1အေရာဝတီမြေယိုနံပါတ်2ချင်းတွင်းမြေယိုဒါပါပဲ။နော်အေရာဝတီမြေယိုကထွက်တဲ့မြေထောက်ပဲဟာနှစ်စဉ်နှစ်တိုင်း
ီကျွန်တော်တို့ချင်းပင်မြေရိုးကထွက်တဲ့ဒီတော့ပဲတဲ့အများကြီးဒီစီကတာပါတဲ့ယူမိုင်းကိုစီးတဲ့ပို့ပါတယ်ဒါပေမဲ့ဒီနေ့ဒီနေ့မှာထူးခြားကြပါဗျာအဲ့ဒီချင်းပင်မြေရိုးကထွက်တဲ့ပဲကလေးနေရာလာတဲ့ပဲပြာဝီမြေရိုးကလာတဲ့ပဲစံချိန်ပြီးသွားပါတယ်အလုံးလဲကြီးလာတယ်ညို့ညို့မိုင်းမိုင်းနဲ့ကျွန်တော်တို့ပိုးကိုက်လောက်စားနေမှာပါပဲနဲ့အကြောင်းကြားရည်မှာပါပဲကြည့်စီရတယ်ပြာဝီမြေရိုးကြည့်စီကိုပြီးတော့ဈေးတန်းကလည်းပြာဝီမြေရိုးကထွက်တဲ့ဈေးတန်းရရှိသွားပါတယ်2018ခုနှစ်မှာမြေထောက်ပဲဈေးနှုန်းနောက်ဆုံးပိတ်ဈေးမှာ7,200အထိဈေးရှိခဲ့တာကြောင့်2018ခုနှစ်မြေထောက်ပဲတစ်ဈေးပေါ်ချိန်မှာပဲ7,000ကျော်ဈေးစာဖွင့်ပြီးအယောင်းဝယ်ရှိခဲ့ပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။ရုရှားထံကနေလေကြောင်းရန်ကာကွယ်ရေးစနစ်ဝယ်ယူမဲ့တူရကီနိုင်ငံကိုဖိအားပေးနေတဲ့အမေရိကန်ကိုသမ္မတပူတင်ကရှုတ်ချခဲ့တဲ့သတင်းကိုဦးဆုံးအနေနဲ့တင်ဆက်ပေးပါမယ်။ရုရှားစီကနေလေကြောင်းရန်ကာကွယ်ရေးစနစ်ဖြစ်တဲ့မြေပြင်ကနေဝင်ဟင်ပြည့် S-400 ဒုံးကျည်တွေကိုဝယ်ယူဖို့အစီအစဉ်နေတဲ့တူရကီနိုင်ငံကိုနောက်ကျောင်းပြန်လှည့်ဖို့ဖိအားပေးမှုတွေလှုပ်ဆောင်နေတဲ့အမေရိကန်နိုင်ငံကိုရုရှားသမ္မတပူတင်ကဝေဖန်ရှုတ်ချလိုက်တယ်လို့သိရပါဗျ။နေတိုးအဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်တဲ့တူရကီနိုင်ငံဟာကမ္ဘာအဆင့်အမြင့်ဆုံးလေကြောင်းရန်ကာကွယ်ရေးစနစ်တစ်ခုဖြစ်တဲ့ရုရှားရဲ့ S-400 ဒုံးကျည်တွေကိုဝယ်ယူဖို့ဆုံးဖြတ်ထားပြီးအမေရိကန်နိုင်ငံကလည်းတူရကီရဲ့အစီအစဉ်တွေကိုရုတ်သိမ်းဖို့ဖိအားပေးလျက်ရှိနေပါဗျ။တူရကီနိုင်ငံကရုရှားရဲ့ဒုံးကျည်ကာကွယ်ရေးစနစ်ကိုဝယ်ယူတာဘာဖြစ်လို့လဲဗျ။ဒါဟာရာဇဝတ်မှုကျူးလွန်တာမို့လို့လားလို့ကမ္ဘာလုံးဆိုင်ရာသတင်းအေဂျင်စီများနဲ့စိန့်ပီတာစဘတ်မြို့မှာကျင်းပပြုလုပ်တဲ့တွေ့ဆုံပွဲမှာရုရှားသမ္မတပူတင်ကပြောဆိုခဲ့ပါတယ်။တူရကီနိုင်ငံအပေါ်အခုလိုဖိအားတွေပေးနေတာဟာမမျှတာကြောင့်ဒါပေမဲ့တူရကီသမ္မတအာဒိုဂန်ဟာဝါရှင်တန်အစိုးရရဲ့ဖိအားတွေကိုလိုက်လျောလိမ့်မယ်လို့မထင်ကြောင်းလဲပူတင်ကဆက်လက်ပြောဆိုခဲ့ပါတယ်။ရုရှားရဲ့ဒုံးကျည်ကာကွယ်ရေးစနစ်ဟာနေတိုးရဲ့ကာကွယ်ရေးစနစ်များနဲ့တဟဇာတာမဖြစ်တာကြောင့်တူရကီရဲ့အစီအစဉ်တွေကိုနောက်ကျောင်းပြန်လည်ဖို့ဝါရှင်တန်အစိုးရအနေနဲ့ဆက်လက်ကြိုးပမ်းသွားမယ်လို့အမေရိကန်နိုင်ငံညာရေးဝန်ကြီးမိုက်ပွန်ပီယိုကပြောဆိုခဲ့ပြီးတဲ့နောက်နှစ်ရက်အကြာမှာရုရှားသမ္မတပူတင်ကအခုလိုမှတ်ချက်ပြုပြောဆိုခဲ့တာဖြစ်တယ်လို့သိရပါဗျ။ဗီနီဇွဲလားနိုင်ငံကိုအရေးယူပိတ်ဆို့မှုတွေဆက်လက်ပြုလုပ်သွားမယ်လို့အမေရိကန်ဒုတိယသမ္မတကပြောကြားခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။အမေရိကန်နိုင်ငံသားဂျိုးစ်ဟော့နဲ့ဇနီးဖြစ်သူတမ်မီတို့ကိုဗီနီဇွဲလားအစိုးရကဖမ်းဆီးထားရကနေပြန်လည်လွှတ်ပေးလိုက်ပေမဲ့ဗီနီဇွဲလားနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်ရှိမလာမချင်းအမေရိကန်နိုင်ငံအနေနဲ့အရေးယူပိတ်ဆို့မှုတွေကိုဆက်လက်ပြုလုပ်သွားမှာဖြစ်တယ်လို့အမေရိကန်ဒုတိယသမ္မတမိုက်ပန့်စ်ကပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့2016ခုနှစ်အတွင်းကအမေရိကန်နိုင်ငံသားဂျိုးစ်ဟော့နဲ့ဇနီးဖြစ်သူတမ်မီတို့ကိုဗီနီဇွဲလားနိုင်ငံအတွင်းမှာလက်နက်တွေတိုးဝှက်ထားရဆိုတဲ့ဆွဆွဲချက်နဲ့ဗီနီဇွဲလားအစိုးရကထောင်ဒဏ်2ပြစ်ဒဏ်ချမှတ်ခဲ့ပါတယ်။အဆိုပါဇနီးမောင်နှံကိုဗီနီဇွဲလားအစိုးရကမေလ26ရက်နေ့ကပြန်လွှတ်ပေးခဲ့ပြီးအဲ့ဒီနောက်မှာတော့ဂျိုးစ်ဟော့ဟာအမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့အင်ပီရိုမှာတွားရောက်တွေ့ဆုံခဲ့တယ်လို့သိရပါတယ်။အဲ့လိုအမေရိကန်နိုင်ငံသားဇနီးမောင်နဲ့ပြန်လည်လွတ်မြောက်လာတာကိုကြိုဆိုကြောင်းအမေရိကန်ဒုတိယသမ္မတမိုက်ပန့်စ်ကသူ့ရဲ့ Twitter စာမျက်နှာမှာရေးသားဖော်ပြထားခဲ့ပေမဲ့ဗီနီဇွဲလားနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်ရှိမလာမချင်းအမေရိကန်နိုင်ငံဟာအရင်းယူပိတ်ဆို့မှုတွေကိုဆက်လက်ပြုလုပ်ထားမှာဖြစ်တယ်လို့မိုက်ပန့်စ်ကဖော်ပြထားခဲ့ပါတယ်ဗီနီဇွဲလားနိုင်ငံမှာကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲမှာသမ္မတမာဒူရိုပြန်လည်ရွေးကောက်ခံရပြီးတဲ့နောက်ဝါရှင်တန်အစိုးရကဗီနီဇွဲလားအစိုးရအပေါ်အရေးယူပိတ်ဆို့မှုအစ်စ်တွေချမှတ်ထားခဲ့ပါတယ်။အဲ့လိုချမှတ်ခဲ့ပြီးနောက်ရက်ပိုင်းအကြာမှာနှစ်နိုင်ငံအကြားတန်တမန်တွေကိုအပြန်အလှန်နှင်ထုတ်ကြတဲ့ဖြစ်ရလဲရှိခဲ့တယ်လို့နိုင်ငံတကာသတင်းဖော်ပြချက်တွေအရသိရပါတယ်။ကင်ဂျိုအမ်မှာနျူကလ িয়ার လက်နက်ဖြတ်သိမ်းရေးစံတာအခိုင်အမာရှိနေတယ်လို့တောင်ကိုရီးယားသမ္မတကထပ်လောင်းပြောကြားခဲ့တဲ့နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျိုအမ်မှာကိုရီးယားကျွန်းဆွယ်နျူကလ িয়ার လက်နက်ဖြတ်သိမ်းမှုစံတာအခိုင်အမာရှိနေတယ်လို့တောင်ကိုရီးယားသမ္မတကမေလ28ရက်နေ့ကထပ်လောင်းပြောကြားခဲ့ပါတယ်။ကင်ဂျိုအမ်ရဲ့တောင်းဆိုမှုနဲ့တောင်မြောက်ကိုရီးယားကောင်ဆောင်နှစ်ဦးဟာဖန်မွန်ဂျုံနယ်ဆက်မြောက်ကိုရီးယားဘက်အချမ်းမှာမီလာ26ရက်နေ့ကရုတ်တရက်တွေ့ဆုံဆွေးနွေးခဲ့ကြပြီးအဲ့ဒီဆွေးနွေးပွဲကိုမွန်ဂျေအင်းနဲ့အတူတောင်ကိုရီးယားအမျိုးသားထောက်လှမ်းရေးဌာနညွှန်မှုဆွဟွန်လန်တယောက်ခဲကကင်ဂျုံအန်ပတ်မှာတော့မြောက်ကိုရီးယားအာဏာရအလို့သမားပါတီဘဟုကော်မတီရဲ့ဒုတိယဥက္ကဋ္ဌကင်မျိုချုံကအတူတယောက်ခဲ့ပါတယ်။ဒါအပြင်အမေရိကန်မြောက်ကိုရီးယားထိပ်သီးဆွေးနွေးပွဲပြီးရင်တောင်ကိုရီးယားမြောက်ကိုရီးယားအမေရိကန်သုံးဖွဲ့ဆိုင်ထိပ်သီးဆွေးနွေးပွဲတရက်ပြုလုပ်ပြီးကိုရီးယားစစ်ပွဲအဆုံးသတ်ရေးအတွက်ဆွေးနွေးသားဖို့မျှော်လင့်တယ်လို့လည်းသမ္မတမွန်ဂျေအင်းကပြောဆိုခဲ့တယ်လို့သိရပါတယ်။ဖမ်မွန်ဂျုံတင်ညာချက်နောက်ဆက်တွဲအနေနဲ့ကင်ဂျုံအန်ကကိုရီးယားကျွန်းဆွယ်နျူကလ িয়ার လက်နက်အပိတိုင်ဖြတ်သိမ်းရေးအတွက်သူ့ရဲ့ဆန္ဒကိုထပ်မံထုတ်ဖော်ခဲ့တယ်လို့မွန်ဂျေအင်းကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့တာဖြစ်ပါတယ်။ဒီကနေ့သတင်းစာရှင်းလင်းပွဲမှာမွန်ဂျေအင်းကကင်ဂျုံအန်ဟာအမေရိကန်မြောက်ကိုရီးယားဆွေးနွေးပွဲမှာတဆင့်စစ်ပွဲနဲ့ထိတိုက်တွေ့မှုတွေအဆုံးသတ်သွားစေဖို့နဲ့ညီချင်ရေးချမ်းသာဝါပြောရေးတို့အတွက်အတူပူးပေါင်းသွားဖို့သူ့ရဲ့ဆန္ဒကိုထုတ်ဖော်ခဲ့တယ်လို့ဆိုပြီးဆိုင်းငံ့ထားတဲ့အစ်မြင့်ကိုရီးယားနိုင်ငံဆွေးနွေးပွဲကိုဇွန်လ1ရက်နေ့မှာပြန်လည်ဖို့နဲ့ဆွေးရွေးဆွေးနွေးပွဲကွဲခွာနေတဲ့မိသားစုတွေ
ကိုရီးယားနိုင်ငံသားကိုပြန်လည်ပေါင်းစည်းရေးအတွက်ဆွေးနွေးပွဲတွေကိုလည်းစတိုက်ပြုလုပ်သွားဖို့နှစ်နိုင်ငံသဘောတူထားရလို့မွန်ဂျေအင်ကပြောဆိုခဲ့ပါတယ်။ကင်ဂျွန်အန်နဲ့နှစ်နိုင်ကြာဆွေးနွေးမှုမှာမွန်ဂျေအင်ကအမေရိကန်မျိုးကိုရီးယားနိုင်ငံကိုတရားစစ်တွေမှုတွေကတဆင့်အထက်မြင့်လွှဲမှားမှုတွေကိုဖော်ပြထားဖို့နဲ့ထိပ်သီးအစည်းအဝေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးလိုအပ်တဲ့အ
ကိုရီးယားနိုင်ငံသားကျိုးဆော့နဲ့စစ်ဆေးခဲ့ပြီးကွန်မရှင်ကဆုံဆန်းစစ်ဆေးရေးအဖွဲ့နဲ့စစ်ဆေးခဲ့ပြီးကွန်မရှင်အနေနဲ့ထိပ်သီးအစည်းအဝေးပွဲကိုဒေါ်နယ်ထရမ့်ဘက်ကမေလ20ရက်နေ့မှာဖြစ်သိမ်းလိုက်ပြီးနောက်တနေ့မှာမြောက်ကိုရီးယားဘက်ကအမေရိကန်နဲ့အချိန်မရွေးဆွေးနွေးဖို့စမ်းသပ်ရှိနေတယ်လို့တုံ့ပြန်လာတဲ့အတွက်ထရမ့်ကလည်းနှစ်ခုစီစဉ်ထားတဲ့အတိုင်းထိပ
ဟာမတ်အဖွဲ့ရဲ့ခြေကုပ်စခန်းတွေကိုတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။အစ္စရေးတိုက်လေယာဉ်တွေဟာသိမ်းပိုက်ထားတဲ့ဂါဇာကမ်းမြောက်ဒေသတောင်ပိုင်းမှာရှိတဲ့ဟာမတ်အဖွဲ့ရဲ့ခြေကုပ်စခန်းတွေကိုမေလ27ရက်နေ့ညပိုင်းကပြင်းထန်တိုက်ခိုက်ခဲ့တယ်လို့ပါလက်စတိုင်းလုံခြုံရေးဆိုင်ရာသတင်းရင်းမြစ်ကပြောပါရယ်။ ဒီလိုတိုက်ခိုက်ခဲ့ရမှာအစ္စရေးတိုက်လေယာဉ်တွေဟာဟာမတ်အဖွဲ့ရဲ့လက်ခွဲအဖွဲ့ဖြစ်တဲ့ SDI အကက်ပ်စန်ဘရစ်ဂိတ်အဖွဲ့ရဲ့စစ်အခြေစိုက်စခန်းတွေကိုတိုက်ခိုက်ခဲ့တာဖြစ်ပြီးနောက်ထပ်တိုက်ခိုက်မှုတစ်ခုကိုတော့ခန်ယူနစ်မြို့မှာရှိတဲ့ဟာမတ်အဖွဲ့ရဲ့စစ်အခြေစိုက်နေရာတွေကိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလိုအစ္စရေးလေတပ်ကတိုက်ခိုက်
ကမ်းမြောင်ဒေသမှာပြီးခဲ့တဲ့မေလ14ရက်နေ့ကတည်းကပြုလုပ်နေကြတာလည်းဖြစ်ပါတယ်။ အစ္စရေးနိုင်ငံတယ်လ်အဗစ်မြို့မှာရှိတဲ့အမေရိကန်တယုံကိုဂျေရုဆလင်မြို့ကိုပြောင်းရွှေ့ဖွင့်လှစ်ခဲ့တာကိုမကြေညက်ရာကနေပါလက်စတိုင်းလူမျိုးတွေအခုလိုအုံကြွလာခဲ့တာဖြစ်ပြီးပါလက်စတိုင်းတွေဟာအရှိဂျေရုဆလင်ကိုသူတို့ရဲ့အနာဂတ်ပါလက်စတိုင်းနိုင်ငံမျိုးတော်အဖြစ်ရည်ရွယ်ထားတယ်လို့သိရပါတယ်။ဂါဇာကမ်းမြောင်ဒေသမှာမေလ14ရက်နေ့ကစပြီးဖြစ်ပွားခဲ့တဲ့ပါလက်စတိုင်းလူမျ
ဦးသိမ်းဆုပ်ခဲ့ရပြီဖြစ်တယ်လို့နိုင်ငံတကာသတင်းဖော်ပြချက်တွေအရသိရပါတယ်။လောက်ပေါ်မှာခြေချခဲ့တဲ့၄ဦးမြောက်လူသားအမေရိကန်အာဂါသရှင်မှုအလံဘင်းကွယ်လွန်ခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။လောက်ပေါ်မှာခြေချခဲ့တဲ့၄ဦးမြောက်လူသားအမေရိကန်အာဂါသရှင်မှုအလံဘင်းဟာမေလ26ရက်နေ့ကကွယ်လွန်သွားခဲ့တယ်လို့သိရပါတယ်။ကွယ်လွန်ချိန်မှာအသက်86နှစ်အရွယ်ရှိပြီဖြစ်တဲ့အလန်မင်းဟာ1969ခုနှစ်အတွင်းကအပိုလို12မစ်ရှင်မှာပါဝင်ခဲ့ပြီးလောက်ပေါ်ကိုခြေချခဲ့တဲ့၄ယောက်မြောက်လူသားလည်းဖြစ်ပါတယ်။အလန်မင်းဟာခရီးသွားလာနေစဉ်နာမကျန်းဖြစ်လာခဲ့ပြီးတဲ့နောက်နှစ်ပတ်ခန့်အကြာမှာအမေရိကန်နိုင်ငံဟူစတန်မြို့မှာမေလ26ရက်နေ့ကကွယ်လွန်သွားခဲ့တာဖြစ်တယ်လို့ကြံရည်သူမိသားစုကပြောပါရယ်။အလမ်မင်းဟာ1983ခုနှစ်က Skylab အာကာသစခန်းမှာလဲစီမံကိုကဲခဲ့ပြီး1982ခုနှစ်မှာတော့အလမ်မင်းဟာ NASA ရဲ့လုပ်ငန်းတာဝန်တွေကနေအနားယူခဲ့ပါဗျ။ NASA ရဲ့လုပ်ငန်းတာဝန်တွေကနေအနားယူခဲ့ပြီးတဲ့နောက်အလမ်မင်းဟာသူစိတ်ဝင်စားတဲ့ဗကြီးရေးဆွဲခြင်းကိုဆက်လက်လုပ်ကိုင်ခဲ့ပြီးအာကာသထဲမှာသူရရှိလာခဲ့တဲ့အတွေ့အကြုံတွေဖြစ်တဲ့အာကာသဆိုင်ရာအခြေအနေတွေမှတ်တမ်းမှတ်ရာတွေကိုသရုပ်ဖော်ရေးဆွဲပြသနေခဲ့ပါဗျ။အလမ်မင်းဟာသိပ္ပံနည်းပညာနဲ့စိတ်ကူးစိတ်တမ်းနယ်ပယ်တွေကိုအဆင့်မြင့်မားအောင်တိုးချဲ့ရှောက်ဖွေပေးနိုင်ခဲ့သူတဦးအဖြစ် NASA ရဲ့အုပ်ချုပ်ရေးမှူးဂျင်ဘရိတ်စတိုင်းကခေါ်ဝေါ်သုံးဆွဲထားတယ်လို့သိရပါဗျ။အားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။ချန်ပီယံလိပြိုင်ပွဲကို CR7 ချန်ပီယံလိအဖြစ်အမည်ပြောင်းတင်တယ်လို့ဆီရိုနယ်ဒိုကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးပါမှာ။ရီယယ်အသင်းတိုက်စစ်မှုဆီရိုနယ်ဒိုကချန်ပီယံလိပြိုင်ပွဲကိုသူ့ရဲ့အမည်ထည့်သွင်းပြီး CR7 ချန်ပီယံလိပြိုင်ပွဲလို့ပြောင်းလဲတင်ကြောင်းပြောကြားခဲ့ပါဗျ။ပြီးခဲ့တဲ့ချန်ပီယံလိဘောလုံးပွဲမှာဂိုးမသွင်းနိုင်ခဲ့လို့စိတ်ပျက်မိသလားလို့မေးမြန်းခံရတဲ့အချိန်မှာဆီရိုနယ်ဒိုကဘယ်သူကစိတ်ပျက်နေတာလဲတကယ်ဆိုချန်ပီယံလိပြိုင်ပွဲကို CR7 ချန်ပီယံလိပြိုင်ပွဲလို့ပြောင်းလဲတင်တာပါချန်ပီယံလိပြိုင်ပွဲမှာဂိုးအများဆုံးသွင်းထားပြီးချန်ပီယံစုအများဆုံးရယူထားတာဘယ်သူများလဲလို့ပြန်လည်ဖြေဆိုခဲ့ပါတယ်ရိုနယ်ဒိုဟာချန်ပီယံလိပြိုင်ပွဲသမိုင်းတစ်လျှောက်မှာချန်ပီယံစုဖလား၅ချိန်စကူးနိုင်တဲ့ပထမဆုံးကစားသမားအဖြစ်မှတ်တမ်းဝင်ခဲ့တယ်လို့ချန်ပီယံလိပြိုင်ပွဲမှာဂိုးပေါင်း120သွင်းယူထားပြီးသွင်းဂိုးအများဆုံးကစားသမားအဖြစ်လည်းရပ်တည်နေပါတယ်ဒါအပြင်ဆီရိုနယ်ဒိုကလာမယ့်ရပိုင်းအတွက်မှာသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးကြေညာချက်ထုတ်ပြန်သွားမယ်လို့ဆိုခဲ့ပါတယ်။ဆီရိုနယ်ဒိုကလာမယ့်ရပိုင်းမှာကျွန်တော်အနာဂတ်နဲ့ပတ်သက်ပြီးပြည်သက်တွေကိုအသိပေးသွားပါမယ်။ Real အသင်းသားဖြစ်နေရတာအရင်ကလှပကောင်းပုံပါတယ်။တမိုင်းတက်တစ်ခုကိုရေထိုးပြီးကစားအချိန်မှာအနာဂတ်ဆိုတာတိတ်အရေးမကြီးပါဘူး။အခုအချိန်မှာကျွန်တော်အနားယူသားမှဖြစ်ပြီးပြီးရင်ကမ္ဘာဖလားပြိုင်ပွဲအတွက်ပေါ်တူဂီအသင်းနဲ့ပူးပေါင်းပါမယ်။မကြာမီကျွန်တော်အနာဂတ်ကိုကြေညာသွားပါမယ်လို့ပြောဆိုခဲ့ပါတယ်။ Real Madrid အသင်းနဲ့ဆီရိုနယ်ဒိုတို့ရဲ့စာချုပ်သက်တမ်းဟာလာမယ့်2021ခုနှစ်မှာကုန်ဆုံးမှာဖြစ်ပါတယ်။
Salaya Tayaga Bien Tanjang, Liba Wunibia, Jagan Globka, Sugabe Mele, Egypt Bolo, Opejoga, Kabaflama, Pawin and Melu, Jongji Niesre, Angazadin Boko, Nelson Ninet in Sapiwame, Liba Wunibia, Jagan Globka, Egypt Domen Kazadama, Salaya Tayaga Bien Tanelu, Yotan Kabime, Egypt Bolo, Opejogaro, Kabaflama, Pawin and Melu, Jongji Nivare. Bigger Milan Sacharaniga, Riamasu Adingo, Shonen Gede, Champion Ali Bolubama, Salaga, Riano Kalu Ramos Net, Bolon Shinuye, Pakunta Yaga Chabari, Salaha, Salak Kazabu, Josaka, David May, Tayaga, Chinima Pigay Raja, Nay Salane Tokwa Gayabari, Grenaga Tokwa Dobi and Ama, Salaha, Taya, Tainago Sesebu Adre, Siango Chachin Toyoke Ludi Yabari, Pue Abima, Salaya, Tayaha, Kabapala Adre, Suing Yam Malalo, Livabuni Jagan Globu Bimayama. Sewing Yabare, Miona is Yababe, Bacon the Waima, the Kuku Pikera de Jabare, to see your master Sinibare, Tianga Nyayula, Bacon you Silla Sinibare, Tianga Pientamare, the Gago Pientamare Lupijakevare, Time Sisija Aya, Salaya Tanyaha, Mulaga, Timber Tadalo, Pientanjim, Mishibulo di Yabare, Rivavu Aden Damon Shidriga, Salaya Bacon Tanyaha, Ayuchu Adora Mahope, Ayokuda Tigai Kejau, Egypt Aden Siawan Sigo, Jangjaka de Lo, Egypt Bolo, a Puerto Via Tuda Saminama Popiakevare. Tajang, Salaha, Jona Sangaya Dima, Uruguay, Adene Kasayame, Kabapala, Osu Apuenwe, and me, Chakai Mupian Lepiwa Lamelo, Egypolo, Pojago Yongjinia Lepibare. 11 ရုပ်တည်းရေ မေလ 28 ရက်နေ့ ညပိုင်းသတင်းလေးကိုတရားထုံးလေးတင်ဆက်ပေးသွားခဲ့တာပါ ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင် မင်္ဂလာရှိတဲ့ညချမ်းချိန်ခါလေးဖြစ်ပါစေ